မမှန်နိုင်ပါဘူးခုံငွေရှိရဲ့ခုံရွှေငွေရောင်းတောင်းမှုကြောင့်မင်းအလားကမျက်လုံးစူပါတယ်မောက်မကြည့်ဝန်းနေခေါင်းလဲမငုံမဲနဲ့ရဲ့မျက်လုံးမိတ်ကောင်းလေးခါကရဲ့ငါဘဝငါခီးလန်းကိုအပြုံးလေးနဲ့ငါဆက်လျှောက်နေမယ်ပြောပြခြင်းတဲ့မင်းရှိတဲ့မြရာရာတွေရဲ့သင်္ခါရတရားမမြဲဘူးကွယ်မောင်မမာနတရားရဲ့မထားတဲ့မှာဘူးကွယ်မမြဲခြင်းသဘောတည်းထားတဲ့မွေပြင်စင်စေခြင်းတဲ့